ကျွန်တော်ဘိုးချင်းအကယ်ဒမီနဲ့ဘိုးချင်းဖိနက်စင်တာဖွင့်လာပါတယ်။ထွေးနာပေါ့ကျွန်တော်ဆောင်တဲ့မြို့ထုပ်ပြီးရရှိပါတယ်။ကျွန်တော်ဒီနေ့ရှယ်ရင်းလုပ်ပေးချင်တဲ့အကြောင်းကမိန်ကလေးတော်တော်များများကအသားစားလိုက်လို့ရှိရင်ဘယ်လိုကြီးထွက်လာမလဲ။အလေးတွေမလာလို့ရှိရင်ဘယ်လိုကြီးကြီးရမလဲလို့ထင်နေတာပေါ့နော်။အဲ့ဒီအချက်လေးပြပြပေးချင်တာဖြစ်ပါတယ်။နောက်ပြီးတော့အလေးချင်းရမလို့ဒီက
เนาะอธิกอลาจี้เลยสอดิเทสโทรนเนาะเทสโทรนเนี่ยแหละเมกะเลมาဆိုလို့ရှင်အမွေးအမြင်စပင်တန်တာတွေရှိမယ်ပြီးလို့ရှင်ဝက်ချံထွက်တာတွေရှိမယ်နောက်ပြီးလို့ရှင်ဒီတော့ဒီလိမ်မိုင်းဆန်ရတာပေါ့เนาะအဲ့လိုမျိုးစိတ်ခံစားချက်တွေအဲ့လိုမျိုးတွေလည်းရှိတယ်ပေါ့เนาะအဲ့နောက်တော့အပြင်ကเมกะเลတွေမှာကအက်စထရိုဂျင်များပါတယ်အက်စထရိုဂျင်ကဘာတွေကိုเมกะเลတွေကိုထောက်ကူပြုပေးဆိုရင်မျိုးပွားခြင်းစီးနှံကြောင်းနှလုံးသွေးကြောင်းအယုရှင်လာအရေကစပင်တင်မစုံနှိကျတာပေါ့เนาะပေါ့เนาะစသဖြင့်ဒါတွေကိုသူတို့ထောက်ပံ့ပေးပေါ့ဒါကြောင့်เมกะเลတွေဟာအသားရည်ညဉ့်ညံ့နေအသားရည်လာတယ်ဒီလိုရှင်ရဲ့စပင်းကြီးကောင်းရတယ်တင်မားတွေရောကြားလေးတွေပူကြီးရယ်ဆိုတာဒါအက်စထရိုဂျင်ကြောင့်လို့ကျွန်တော်တို့အလွယ်တူတက်မှတ်လို့ရတယ်ပေါ့နော်အဲ့တော့အခုကျွန်တော်ပြောချင်တာအဲ့တော့ဒီမိန်းကလေးတွေကြောက်သားတိဆောက်ဖို့လိုလားဆိုတဲ့အပိုင်းကိုကျွန်တော်အဓိကထားပြီးပြောရမယ်မိန်းကလေးကြောက်သားတိဆောက်ဖို့လိုလားဆိုတော့ကြောက်သားတိဆောက်ဖို့ဆိုခြင်းမှာတက်ဆုံကြောင့်လေဒီကြောက်သားကကြီးပန်းနေဆိုတော့တက်ဆုံအဓိကအခြေခံပေါ့နော်အဲ့တော့ကြောက်သားတိဆောက်ဖို့လိုလားဆိုတော့လိုပါတယ်ဗလာကြီးတွေဖြစ်နေအောင်ယောက်ျားလေးတွေကဗလာအကြီးကြီးတွေဖြစ်နေအောင်တိဆောက်ဖို့ကျွန်တော်ပြောရမှာပေါ့ပေါ့အချက်၅ချက်နဲ့ကျွန်တော်ရှင်းပြအောင်မယ်မိန်းကလေးပါလေတက်ဆုံနဲ့အက်စထရိုဂျင်ဆိုပြီးတော့ဒီဟော်မုန်းအမျိုးရှိပါတယ်သူကသူဘယ်လိုညီညာနေအောင်တော်တော်နေအောင်မိန်းကလေးရောအက်စထရိုဂျင်ပုံများပါတယ်ယောက်ျားလေးရောတက်ဆုံပုံများပါတယ်ဒါကြောင့်ယောက်ျားလေးနဲ့မိန်းကလေးမှာအက်စထရိုဂျင်များတဲ့မိန်းကလေးဟာယောက်ျားလေးထက်ပိုပြီးတော့အစီတက်တဲ့ညာတိုင်းလုံးပုံများဖြစ်ပါတယ်ပထမဆုံးတစ်ချက်အနေနဲ့ယူဝင်တော့မင်းကတကယ်ကြီးကြားမှာဟာကိတ်လိုက်တာနှားလိုက်တာဆိုပြီးတော့ကြွားကျင်ပါစေနော်ဟုတ်ကဲ့နော်အဲ့တော့ကျွန်တော်အစီအများကြီးနဲ့ကိတ်တယ်ဆိုတာယူတော့အချိန်တိုင်းကြာပါတော့ပြန်ကြတော့တဲ့အခါကြောင့်လို့ရှိရင်ကျွန်တော်ဘာလဲထိန်းရမလဲကျွန်တော်တို့မှာမာဆယ်လေးရှိနေလို့ရှိရင်တင်းတင်းရင်ရင်လှလှပပလေးနဲ့အသက်ကြီးတဲ့ကြီးကျွန်တော်တို့ထိန်းထားနိုင်တယ်ပေါ့နော်အဲငငယ်တော့အလုံးကြီးပေါက်လာအစီတဲ့လားကြီးရတာရွေးပြတဲ့ကွဲဆိုတာအဆင်မပြေဘူးနော်အားကဲဒါမှမဟုတ်ယူကန်ဒီမိုဖို့မင်းပို့ဝေးစားရအောင်ဥပမာကျွန်တော်တို့ယောက်ျားလေးတစ်ယောက်နဲ့မိန်းကလေးတစ်ယောက်သမီးစားနှစ်ယောက်ရှိတယ်ပေါ့နော်သမီးစားတစ်ယောက်ကနှစ်ယောက်ကပေါ့နော်သမီးစားနှစ်ယောက်ကအပြင်ကိုထွက်သွားတယ်အမဝါရှောက်ပြီးလေကြတယ်ပန်းချန်လေးတွေတော်မယ်ပြီးပီဇာတစ်ချက်ဝင်လာပြီအတူတူစားမယ်ပဲထားပေါ့နော်အဲ့ဒီပီဇာကိုယောက်ျားလေးရတယ်စားတယ်မိန်းကလေးရတယ်မိန်းကလေးနဲ့တစ်ချက်စားရယောက်ျားလေးနဲ့တစ်ချက်စားရပေါ့လေနှစ်ချက်ဝင်လာပြီးတော့စားလိုက်တဲ့အခါမှာအဲ့ဒီမှာမိန်းကလေးကအိညာပါတယ်ဝေကနှစ်ပေါင်သုံးပေါင်ပို့တယ်ပြီးတော့လို့ကြီးကြီးဖြစ်သွားတယ်ယောက်ျားလေးကမတက်ဘူးပေါ့နော်ဘယ်လောက်စားစားမတက်ဘူးโอเคဒါဘာကြောင့်လဲမဆင်ညားတဲ့သူကမဆင်နေတဲ့သူတက်ပို့ပြီးတော့ကယ်လိုရီလောင်ကျွမ်းမှုနှုန်းပိုမြန်တယ်အဲ့ဒါဆိုတော့မဆင်ညားတဲ့သူကစားတယ်ဒါပေမဲ့အစီအကဥပမာမိန်းကလေးကတိတ်မတက်တာမိန်းကလေးကတက်တာပေါ့အဲ့တော့ကိုကမင်းများကိုစားကြတယ်ဆိုရင်ခန္ဓာကိုယ်မှာမဆင်တွေကိုနေရာမှာမင်းများကိုထည့်တယ်ကျွန်တော်အကြံပေးချက်နော်โอเคနောက်ခု injury prevention injury prevention ဆိုတာကကျွန်တော်တို့ဒီခန္ဓာကိုယ်မှာထိခိုက်တံရအာမဖြစ်အောင်ပေါ့နော်အာကျွန်တော်ပြောပြမယ်မာဆယ်ဒီမတန်အောင်ဆိုလို့ရှိရင်ကျွန်တော်ဘယ်ရာမှလိုအပ်ခံရတာတိတ်အဆင်ပြေမှာမဟုတ်ဘူးဘလို့လေးချိန်ကလည်းလိုမာဆယ်ဒီတံပါနေလို့လို့ရတယ်အဲ့တော့မာဆယ်ဒီတံပါနေပြီဆိုလို့ရှိရင်ဥမာအာဘာဘလို့ပြောမယ်တခုခုထိခိုက်သွားတာတို့တခုခုတောက်ထားနိုင်ခြင်းမရှိဘူးလို့ချော်လဲနေတာတို့ဆက်နာသွားတို့လက်ခောက်သွားတို့ဟန်ချက်မနေတာတို့ဖြစ်နိုင်ပါတယ်ပြီးတော့ယူဝေးစတယ်မင်းကပုံပြီးတံပါလာဆိုဒီမာဆယ်တံပါမှကျွန်တော်တို့တံပါမှာဒီတော့အားကစားလုပ်တာလုပ်တာပဲဥပမာကျွန်တော်ပြောချင်တာကအဲဒီမာဆယ်ဆိုတဲ့အပိုင်းကိုသွားပြီးတော့လေ့လာလို့ဆိုအများကြီးရှိတယ်အဲပြေးချင်းခုံရင်းကာချင်းခုံရင်းပြီးတော့ရေကူးချင်းပေါ့နော်ဘောလုံးကန်ချင်းစသဖြင့်လည်းဒီဂျင်ဆော့ပြီးတော့မာဆယ်တွေကိုတခုချင်းဒီအဲရှောင်းပြတာကိုလုပ်တာလည်းမတူပါဘူးအဲ့တော့အမဘောလုံးမတယောက်ကိုမာဆယ်ကိုရှောင်းပြအောင်လုပ်ရတာ ਨੇ အဲကျွန်တော်တာမန်လူတယောက်ကိုမာဆယ်ကိုရှောင်းပြအောင်လုပ်ရတဲ့ပုံစံလည်းမတူပါဘူးဘောရီဗီယာလေးလည်းမတူပါဘူးနော်အဲဒီယူဝီဘီရှောင်းတော့ injury prevention ဆိုတော့ကျွန်တော်နေ့စဉ် lifestyle ကိုရမာဆယ်တွေတတ်တတ်မှမာနဲ့ဖြတ်တန်းလို့ရတဲ့ဘဝခီးနှံတစ်ခုရောက်ဖို့ကျွန်တော်တို့ကပြောရအောင်နော်ဘလာကြီးဖြစ်အောင်လေ့ကျင့်ရတဲ့လုပ်လို့ပြောရမှာပေါ့ဘူးပြီးတော့ improve ဖို့ and ခါရက်ခါပေါ့နော်ဒီအကျိုးတွေပုံပြီးတန်းပါလာမယ်အကျိုးတွေပုံပြီးတန်းပါလာမယ်ပြီးလို့ရှိရင်ဒီနှလုံးကျန်းမာရေးပူပေါင်းလာမယ်ဒီကာဒီယိုလိုချင်အဖြစ်လေ့ကျင့်ရတဲ့လိုချင်အဖြစ်ပေါ့နော်အဲ့တော့မိန်းကလေးတွေကြွသားတိဆောက်ဖို့လို့ဆိုလိုပါတယ်ကာဒီယိုတွေလုပ်ဖို့လို့ဆိုလိုပါတယ်ဘာဖြစ်လို့ကြွသားတွေတိဆောက်ဖို့လို့လဲဆိုလို့ရှိရင်မင်းကလူကြားတရားတွေမှာပူရိနာရမယ်ပြီးလို့ရှိရင်ပူရစားစားကြတယ်ကတော့အစာရေပူစားကြတယ်ဆိုပြီးကြွက်သားပုံများခန္ဓာကိုယ်မှာထည့်တာလည်းစားပူစားလို့ရမယ် injury အထိကတည်းကရတာလည်းအများကြီးရှောင်နေတယ်ပြီးပူရတန်လာလာမယ်ရတဲ့ပြီးလို့ရှိရင် improve bone ဒီဟောအယိုးတွေရဲ့ယိုးတွေနဲ့ပြီးလို့ရှိရင်နှလုံးကျန်းမာရေးပူပြီးကောင်းပါဆိုတော့ဒီ၅ချက်တွေနဲ့ဒါမိန်းကလေးရဲ့ကြွက်သားပြူစားဖို့ပဲလုံောက်နေတယ်
မဖြစ်မလို့လိစားပါဘူးပြီးတော့အသားစားရင်အသားစားရင်မဆိုင်ကြီးရန်ကြည့်ရမှာမဟုတ်ပါဘူးအသားစားတိုင်းမဆိုင်မကြည့်ပါဘူးမိန်းကလေးတွေအတွက်လိုအပ်တဲ့အသားပမာဏဘယ်လောက်စားမလဲဆိုလို့ရှိရင်အာဒီပေါ့ကျွန်တော်တပောင်းကို0.5 gram တော့စားမယ်ဆိုရင်တော်တော်လေးချင်ပြပါပြီဒါပြန်မှပြောတာပါဆိုတော့ testosterone နဲ့ estrogen မှာမိန်းကလေးတွေဒီ estrogen များပါလေ testosterone ပမာဏကယောက်ျားလေးတွေမှာပုံများတာဖြစ်တဲ့အတွက်ယောက်ျားလေးတွေမှာများသောအဖြစ်အာကျွန်တော်တို့ဒီအာပလာကြီးနဲ့မြင်ရတာဖြစ်ပါတယ်မိန်းကလေးတွေဒီကျိတ်တော့စားပါမိမိကြောက်တဲ့ခံနိုင်တဲ့ဝင်ဒီစားပါစားလို့ရပါတယ်အဲကျက်အဲ့လိုပေါ့ကျက်သားတော့အမဲသားတော့ဘာမှမဟုတ်လေကွေးပရိုတိန်းတော့နော်အဲ့လိုပရိုတိန်းတွေအသားတက်တဲ့ရုံတော့တော့မစားဘူးဆိုလို့ရှိရင်ပျော်စီပျော်စီဖြစ်နေတဲ့အသားတွေနဲ့အဲဘလိုပဲလေ့ကျင့်ရလို့တော့အသားတွေကတွင်းနေပြီးတော့ပျော်စီစီဖြစ်နေရင်စားမှာမဟုတ်ပါဘူးလို့ပြောရတဲ့ဒီနေ့ဒီဗီဒီယိုလေးကိုဆုံးသတ်လိုက်ပါမယ်အားလုံးကျမ်းစာချသကြပါစေနောက်ဗီဒီယိုကြားလို့ရှိရင်အဲလေ့ကျင့်ရလို့ပြီးတော့နားလိုက်တယ်ပြီးရင်ပြန်ပြီးရောင်းရလာတယ်ဆိုတဲ့ကိစ္စနဲ့ပတ်သက်လို့ရှင်းပြပါအောင်ကျေးဇူးတင်ပါတယ်